ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ရင်ဖို့စရာကောင်းလို့လာတဲ့သူမရဲ့ဆက်စီကြကြအလားတရားတွေကိုဗီဒီယိုဖိုင်နဲ့တကွဖော်ပြလိုက်တဲ့တန်စင်မောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်တန်စင်မောင်ဆိုတာ ਨੇ ပရိသတ်တွေချစ်နေရတဲ့နိုင်ငံကျော်တယောက်ပါပရိသတ်အချစ်တော်ဘေဘီမောင်ရဲ့ညီမလေးပဲဖြစ်ပါတယ်နော်ညီမနှစ်ယောက်ကလည်းအမြဲချစ်ချစ်ခင်ခင်နဲ့ပျော်ရွှင်စရာကောင်းနေတာပါနော်တန်စင်မောင်ဟာမော်ဒယ်အလုပ်တွေကိုလုပ်နေတာပါ။ကြောင်ညာပုံရိပ်လေးတွေ၊ဗီဒီယိုလေးတွေကိုရိုက်ကူးနေရတာပေါ့နော်။သူမရဲ့ပုံရိပ်အလားတွေကလည်းပရိသတ်တွေကိုညှိုးအားပြင်းပြင်းနဲ့ဆွဲဆော်မှုရှိနေတာပဲဖြစ်ပါတယ်ခင်ဗျာ။ဆိုရှယ်မီဒီယာကလည်းပုံရိပ်လေးတွေကိုတင်ပေးလေးရှိပါတယ်နော်။ငွေရလပပြီးအမိုက်စာခန္ဓာကိုအလားတွေကိုလည်းပိုင်ဆိုင်ထားပါတယ်။အခုမှလည်းသူမရဲ့အမိုက်စာအလားတွေပေါ်လွင်နေတဲ့ဆက်စီကြက်ကဗီဒီယိုလေးတွေကိုတင်ထားတာပါ။ဘလို့တော့ညှိုးအားပြင်းနေလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးချစ်ပေးကြပါဦးနော်